တက်ပြီးအလေးပရိနတာတလေးမတာတက်လာရဲထားတယ်လေကြာတဲ့ပိုင်းပြောင်းတော့ဒီလေမှာပရိုတော့မောဝကကစတော့ရောမောမောတော့တော့မတာတက်လေထားတယ်ကဲဒီကိုပါပါမာလွေးပါဆိုင်ဗရိုက်ဆက်တောင်းနေတယ်ပြတဲ့ကနေလည်းတော့ TikTok ကဘောကြီးကျွန်တော်တို့ကပါ YouTube ကဘာကြီး YouTube ကဟာလမ်းကိုင်းနေတယ်ဆွနာကလမ်းကိုင်းပါရအောင်လမ်းကိုင်းဆွနာပါဝါစားတာThank you.
的。哪里的都是白，哪里的都是白。他把你那压下来。他说价格给人家弄得不算了。